フィニャーゾーターさん、左の端に座っていらっしゃいます。それからその隣に座っているのはポウミプンさん、在日のミルマの方です。はい、それで、彼は ABFSU 全ミルマ学生連盟外交委員会の日本代表、それから AAPP 政治宗支援協会のお仕事を日本でしていただきます。もちろんここに共済団体にあります JAC のメンバーです。それからもう一方、私も今日たまたまカレン民族の衣装を着ているんですが、カレン民族の、ノーエムーンさんです。それから一番向こうは、目つきが鋭いので有名なアラカンラカイン民族のラー・エーマンさんです。この方も AUN 在日ビルマ少数民族協議会の役員をされている民主化運動のリーダーの一人です。バマジジェーブミャーナイガンダカピョヤイのメガンメミヤディデマヤサリアニビロマバマジジェーマလက်ရှိနာဖာရဲ့ကြမ်းကြုတ်ရက်စက်မှုတွေကကဘာမှာရှိတဲ့မင်းကောင်းမင်းမြတ်တို့ရဲ့လွတ်ဆောင်ချက်တွေမဟုတ်ဘူးအကြမ်းဖက်တဲ့အစိုးရတာဖြစ်တယ်ဆိုတာကိုကဘာပြည်သူအများစုကသတ်မှတ်ထားပြီးဖြစ်ပါတယ်အဲဒါကြောင့်ဒီကောင်အလုံးအတိုင်းတာအနေနဲ့ကဘာသူကဘာသားတွေရဲ့မကြိုက်မနှစ်သက်တဲ့ဒီလက်ရှိမြန်မာနိုင်ငံရဲ့အကြမ်းဖက်အစိုးရအုပ်စုကိုဤကဘာမြေကြီးပေါ်မှာဆက်လက်ပြီးထားရှိခြင်းလားမထားရှိခြင်းဘူးလားဆိုတာအခုကြွားရလာတဲ့ပုံကိုယ်ရဲ့အပေါင်းကဘာမှာရှိတဲ့ကဘာပြည်သူပြည်သားအပေါင်းနိုင်ငံတော်မင်းအစိုးရအပေါင်းတို့ကအားလုံးတကြီးတညွတ်ထဲလက်ခံကြမလားလက်ခံမကြဘူးဆိုတာကိုလက်မခံကြဘူးဆိုတာကိုတော့အားလုံးဟိုအသိဉာဏ်ရှိတဲ့သူတော်ကောင်းလူအပေါင်းတို့ကတော့အားလုံးကလက်ခံပဲလို့မမြင်ပါဘူးနော်ကိုယ်တော်အနေနဲ့ပြည်ထဲမှာရှိတဲ့သံဃာတော်များရဲ့ကိုစားပြည်ထဲမှာရှိတဲ့သံဃာတော်ကြီးများစုရဲ့အရှင်ဖျားတို့ဘက်ကနေပြီးတော့လှုပ်ဆောင်တဲ့ချက်တွေလှုပ်ဆောင်ပေးပါထုတ်ပြန်ကြေညာချက်တွေထုတ်ပြန်ပေးပါဆိုလို့ဒီနေ့28ရက်10လ2009ခုနှစ်တနင်္ဂနွေနေ့မှာကိုတော်အနေနဲ့စတင်အခြေပြုခဲ့တဲ့သံဃာသမဂ္ဂီမြန်မာပြည်ရဲ့ကိုစားပညာဇောတာကနေပြီးတော့ထုတ်ပြန်ကြေညာချက်ကိုဒီနေ့ကြေညာအပ်ပါတယ်အဲ့ဒီထုတ်ပြန်ချက်အသေးစိတ်ကိုတော့အခုပဲဖတ်ကြားပေးပါမယ်1988ရေခင်းမှနေစတင်ပြီး1990ပြည့်ပထမအကြိမ်သံဃာပတ္တနိကုသနကံပြုလုပ်တဲ့အချိန်တွေကစဒီနေ့26ရက်9လ2009ခုနှစ်တွင်းမှာစတင်ခဲ့တဲ့သံဃာပတ္တနိကုသနကံကိုသတ်တင်ခဲ့တဲ့မြန်မာနိုင်ငံလုံးဆိုင်ရာဗုဒ္ဓဘာသာသနာတော်ကြီးရဲ့သာသနာဖြတ်မင်းအဖြစ်အတိမတ်ပြုဒီတန်ခါပတ္တနိကုသနကံရဲ့ကံဆောင်ခြင်းခံရသောနာဘစေအုပ်စုအုပ်စိုးသူမင်းစုမင်းညစ်တို့ဟာဒီနေ့တိုင်းသံဃာတော်များသီလရှင်များကျောင်းသားပြည်သူအများတို့ရဲ့အကြမ်းဖက်ဆန္ဒပြုကြီးဆန္ဒပြမှုကြီးကိုအကြမ်းဖက်သက်ဖြတ်နှိမ့်ဆက်ညှဉ်းပန်းထောင်ချလူ့လဲရဲဘက်စခန်းပို့တယ်လို့စားဖြောက်အလောင်းဖြောက်ဖြစ်အမျိုးမျိုးသောရက်စက်မှုတွေကိုနိုင်ငံတကာကမ္ဘာခေါင်းဆောင်များဘာသာရေးဘာသာရေးဆိုင်ရာခေါင်းဆောင်များကုလသမဂ္ဂမှပုဂ္ဂိုလ်ကြီးများကမ္ဘာသူကမ္ဘာသားများမင်းကောင်းမြင့်မြတ်ရာသားများမှတောင်းပန်၍ရက်တံပေးရန်နှင့်တွေ့ဆုံဆွေးနွေးရန်ပြောကြားတော်လဲခေါင်းမာစွာဖြင့်အကြမ်းဖက်ခြင်းမရက်တံတဲ့အပြင်ကြမ်းတမ်းစေရုပ်မာစေကောက်ကျင်မြေကောက်ကျင်စေလိညာမြတ်လိညာဆက်ဖြစ်တဲ့အပြင်ယဟန်သံဃာတော်တူကြီးအားလဲမနစ်တနည်းအားလေးတင်သတင်းစာရှင်းလင်းပွဲနဲ့အတူစောကားမြတ်စောကားဆက်ဖြစ်သည့်အတွက်ကြောင့်ဤရုပ်မှာကောက်ကျစ်သောနာဖာစေုပ်စုအမျိုးယုတ်ကျမ်းဖက်သောလူတစုအားလင်းမြန်စွာဖြင့်တန်ခအေးအေးယူတင့်ပြီဖြစ်ကြောင်းနှင့်ကဘာရှိသူတော်ကောင်းမင်းကောင်းမင်းမြတ်များမှစေရာစုတင့်လျက်အကျမ်းဖက်စေုပ်စုကိုနာငံတကားတရားယုံဤခေါ်ယူအဖြစ်ပေးထပ်ပြီးဖြစ်ကြောင်းပြည်ရင်းပြည်ပမြမပြည်သူပြည်သားများကိုစားသံဃာတော်များ၏ကိုစားသံဃာတမန်ကြီးမြမပြည်ဥပညာဇောတမှနေ၍ထောက်ပြန်ကြေညာအပ်ပါသည်ပညာဇောတသံဃာတမန်ကြီးမြမပြည်
ဒီမှာနိုင်ငံလုံးဆိုင်ရာသံဃာတော်များဤကိုစားကျွန်တော်နာမည်ကတော့ပုံမြင်တော့ဖြစ်ပါတယ်ကျွန်တော်ဟာနိုင်ငံရေးကျင်းပအောင်တူဖြစ်ခဲ့ပြီးတော့ကျွန်တော်တို့ဖန်ခံစရာအချိန်နဲ့လက်ရှိဖန်ခံစရာအချိန်တွေကိုကျွန်တော်နိုင်ရှင်ပြီးတော့လည်းပြောပြသွားခြင်းပါတယ်အခုကျွန်တော်တို့ဖန်ခံစရာအချိန်တုန်းကကျွန်တော်ဟာဆိုလို့ရှိရင်စစ်တောင်းလမ်းရေးရနေပြီးတော့စတင်ပြီးတော့ဖန်စည်းရာကိုခံရပါတယ်အဲ့ဒီအချိန်မှာကျွန်တော်ကိုပထမဦးဆုံးခေါင်းဆုတ်ပြီးတော့လက်ထိနောက်ပြန်ခတ်ပြီးတော့ခေါ်လာတဲ့အချိန်မှာပဲကျွန်တော်ဘွားဟာပထမဦးချိန်အမောင်ကျသွားပါတယ်အဲ့နောက်ပိုင်းကျွန်တော်ကိုစစ်တောင်းလိုင်းအမတ်ခွနစ်ကစစ်တောင်းလိုင်းဌာနချုပ်ကိုခေါ်သွားပြီးတော့ကျွန်တော်ကိုစတင်ပြီးတော့စစ်ဆေးမေးမြန်းပါတယ်အဲ့ဒီဟာကတော့ကျွန်တော်ကိုတပတ်ကြာတယ်ဆိုပေမဲ့ကျွန်တော်ဘွားတက်တာမှာတော့ကျွန်တော်ဘလို့မှလည်းမေ့လို့မရဘူးဒီစစ်ကြောရေးကာလကိုဖြတ်သန်းပြီးတဲ့အချိန်မှာကျွန်တော်ဟာပုံမူပြီးတော့လေဒီစိတ်သက်ကြီးပုံမူခိုင်မာလာခဲ့ပါတယ်အဲ့ဒီအချိန်မှာကျွန်တော်ကဆိုလို့ရှိရင်စပြီးတော့ရောက်တဲ့နေရာစပြီးတော့၃ရက်တနိုင်အစာလည်းမစားဘူးရေလည်းမတိုက်ဘဲနဲ့သူတို့စစ်ကြောရေးကိုတနေ့လုံးတညလုံးအဲ24နာရီပတ်လုံးသူတို့ကတော့အစုအဖွဲ့တွေနဲ့ဖွဲ့ပြီးတော့စစ်တယ်ကျွန်တော်ကတော့တယောက်တည်းတိုင်ခံဖြေရတာဖြစ်ပါတယ်အဲ့နောက်ပိုင်းမှာတော့ကျွန်တော်ကဒီအစာကြွေးရေမတိုက်ဘဲနဲ့ထားပြီးတော့တစ်ချိန်လုံးလဲကျွန်တော်ကနေပုံစံမျိုးမျိုးပြောင်းနိုင်တယ်နောက်ပြီးတော့ဟိုရိုက်နှက်မှုတွေကတော့ဘလို့မဟုတ်အချက်ပေါင်းဘလောက်လဲဆိုတာရည်တွက်လို့မရပါဘူးအဲတပတ်လုံးလုံးကျွန်တော်လည်းအိတ်ခွက်လည်းမပေးပါဘူးအဲနောက်ကျွန်တော်ဟိုတပတ်ကြာတဲ့အချိန်မှာထောင်ပို့လိုက်ပါတယ်ဒီစိုက်ကယ်ရှိတဲ့ပုံတော့ပရမအောင်လုပ်ပြမှာဖြစ်ပါတယ်ဘာသာစိုက်ကယ်という拷問の仕方があります摩托サイクルバイクというふうに翻訳をしますこういう形を取らされますこのタイプにこういう形を取らされますပြရအောင်ကြောင်းပါလေအဲအဲ့ဒါကတော့ဒီသူတို့ပြောနေတဲ့အချိန်ဆက်နေတဲ့အချိန်မှာတစ်ချိန်လုံးကျွန်တော်ဒါမျိုးလုပ်ပြီးနေရတာဖြစ်ပါတယ်ရရင်ရရင်စီးရပုံစံမျိုးခေါ်ဟယ်လီကော်ပတာという拷問ですこの状態これですဒီလိုပုံစံမျိုးနဲ့ကြောပုံးပေါ်မှာတုတ်နေတဲ့အဆက်မပြေရိုက်တာဖြစ်ပါတယ်これをပုံစံဒီနှိမ့်ဆက်မှုတွေအားလုံးဟာဆိုလို့ရှိရင်ကျွန်တော်တို့ရဲ့အဲကြောက်စိတ်ကိုသူတို့ကချိုးနေပြီမဲ့ကျွန်တော်တို့ကြောက်စိတ်တွေဟာမရှိဘဲနဲ့ပုံမူပြီးတော့ခိုင်မာလာတယ်ဆိုတာကျွန်တော်အများကြီးတွေ့ရပါတယ်ကျွန်တော်တို့နေမကောင်းလို့ထားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဖေးတော့တစ်ချောင်းနဲ့လူတွေအကုန်လုံးတန်းစီပြီးတော့တင်မလှန်ခိုင်းပြီးတော့တန်းစီထိုးသွားတဲ့ဟာမျိုးကျွန်တော်တို့ကိုယ်တိုင်ခံခဲ့ရပါတယ်တော့အေဘူဆန်တို့ဟောကားအဟာနာရှိをいただきますအားလုံးမင်္ဂလာပါကျွန်မຫນွယ်မွေးဖြစ်ပြီးကရင်တိုင်းလူဖြစ်ပါတယ်ကျမတို့ကရင်လူမျိုးများအပါဝင်မြန်မာပြည်မှာရှိတဲ့တိုင်းရင်းသားပြည်သူလူထုအားလုံးဟာအစ်စ်ဆွေရနဲ့နှိမ့်ဆက်မှုအကြမ်းဖက်မှုများကိုအမြဲတမ်းခံနေရတယ်။အခုလည်းခံနေရဆဲဖြစ်ပါတယ်။ကျမရဲ့မွေးရောင်စာကြီးဟာအစ်စ်ဆွေရကအနှစ်ရောင်နေနေဖြစ်တတ်မှတ်ထားခဲ့တဲ့ပဲခူးတိုင်းရောက်လေးပင်ခရိုင်ကြောက်ကြီးဒေသဝယ်လွန်သူကျမတို့ရဲ့ကယ်ညူခေါင်းဆောင်ကြီးဗိုလ်ချုပ်ကြီးစိုးဘုံမြတ်ရဲ့မွေးဖွားရဒေသမှာရှိတဲ့မြက်ရက်ဖို့မျက်နှာကြွရဖြစ်ပါတယ်။ကျမတို့ကရင်လူမျိုးများကိုစစ်ဆိုးရဟာကိုရီခင်လွတ်လပ်ရေးမရခင်ကတည်းကနေပြီးတော့မှယခုလက်ရှိအခြေအနေကြီးနှီးမျိုးစုံနဲ့ရက်ဆက်တပ်ဖြတ်မှုများလူမျိုးပြုတ်စစ်ဆင်ရေးများကိုအမြဲမပြတ်ပြုတ်လုံနေတယ်ဆိုတာကိုယခုလက်ရှိကမ္ဘာနဲ့အဝန်သိရှိရပါတယ်။ကျမတို့ရဲ့မွေးရဒေသဟာအများစုကရင်လူမျိုးများနေထိုင်ကြပြီးတော့စစ်ဆိုးရဟာဒီကျမတို့ရဲ့နေမျိုးကိုသဘုံနေမျိုးလိုသတ်မှတ်ပြီးတော့အမြဲတမ်းရက်ဆက်တပ်ဖြတ်မှုများရွာများကိုအတင်းတမမောင်းထုတ်မီးရှို့ပျက်စီးမှုများဒီရွာသူရွာသားများရဲ့ဥစ္စာပစ္စည်းများကိုလူရဲ့ချင်းကိုအမြဲမပြတ်ပြုတ်လုပ်နေပါတယ်။1989ခုနှစ်မှာကျမရဲ့မွေးရစာတိရွာကိုစစ်ဆိုးရရဲ့အမိတ်နဲ့အတ္တမမောင်းထုတ်ခြင်းခံခဲ့ရတဲ့အတွက်ကြောင့်ကျမရဲ့မိဘမောင်နှမနှစ်ဆွေမျိုးသားချင်းအားလုံးများခက်ပြေးတင်းရှောင်ခဲ့ရတယ်။အဲ့ဒီအချိန်ဟာဆိုလို့ရှိရင်မွေးရသည့်ရေကြီးတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်ပို့ပြီးတော့မှဒုက္ခရောက်ရတယ်။အဲ့ဒီလိုထွက်ပြေးရင်းနဲ့ကျမရဲ့ညီမနဲ့သူ့ရဲ့အမျိုးသားဟာဆိုလို့ရှိရင်လည်းဘယ်ရောက်နေလဲမသိ၊သေသလားရှင်သလားလည်းမသိကိုယ်တည်းစုံစမ်းရလေမရပါဒီလိုနဲ့နေစရာအိမ်မရှိပေးစရာမရှိတဲ့အတွက်ကြောင့်နောက်ဆုံးစင်မြတ်တိုင်းများဆိုလို့ရှိရင်ထိုင်းမြန်မာနယ်စပ်ကိုရောက်ရှိခဲ့ကြတယ်1995ခုနှစ်မှာဆိုလို့ရှိရင်ကျမရဲ့တဝန်းခွဲမောင်လေးဟာမောင်းဒေသမှာစစ်အစိုးရရဲ့မြေမြုံမိုင်းကိုနင်းမိတဲ့အတွက်ကြောင့်ခြေတောက်တစ်ဖက်ပြတ်ပြီးတော့မှဒုက္ခိတဘဝနဲ့နေနေရပါတယ်စစ်အစိုးရရဲ့စစ်တပ်များဟာဆိုလို့ရှိရင်ရွာသူရွာသားများကိုအတိတ်တမှဖမ်းဆီးပြီးတော့မှပေါ်တာအဖြစ်အသုံးပြုခဲ့တယ်ပေါ်တာကမားများကိုမိုင်းနှင်းဆက်အဖြစ်နဲ့အတုံးပြုခဲ့တယ်ဒီပေါ်တာသမားများဟာဆိုလို့ရှိရင်ဒီမိုင်းကိုနင်းမိတဲ့အတွက်ကြောင့်သူတို့ကဒီတည်သွားတဲ့မိသားစုတွေကနေပြီးတော့မှဒီရော်ကြီးမရတဲ့အပြင်စစ်ဆိုးရကနေပြီးတော့မှပြန်ပြောမိုင်းပြန်ရော်ကြီးကိုပြန်ပေးရပါတယ်1988ခုနှစ်မှာအသက်လေးကြီးပြီးတော့နားဝေးတဲ့ကျမရဲ့အဖိုးကိုစစ်သားများကရိတ်ဆက်ရိုက်တဲ့အတွက်ကြောင့်လေးရဲ့မိမျိုးပြီးနောက်ဆုံးတလကျော်နဲ့ဆုံးသွားတယ်1990ခုနှစ်မှာလည်းကျမလည်းဦးလေးကိုနောက်ဖစစ်တပ်နဲ့ပြောဖမ်းဆီးပြီးတော့ KNU နဲ့ပတ်သက်တယ်ဆိုတော့အမျိုးမျိုးနှိပ်စက်ပြီးနောက်ဆုံးကိုယ်အတွင်းကိုတူးခိုင်းပြီးတော့မှတတ်ခိုင်းတယ်တတ်လိုက်တယ်
အခုတော့ကျမရဲ့ကိုတွေးပြရမှန်းနဲ့ပြရမျိုးဟာဆိုလို့ရှိရင်ကျမတို့ရဲ့ပြင်ဒေသတွေမကပဲနဲ့ဒီမြန်မာတိုင်းနိုင်ငံလုံးတွင်းမှာရှိတဲ့အတိုင်းအတာဒေသတွေမှာအများအပြားတွေ့ရပါတယ်それはかみゃ。お、まだまだ言いたいこといっぱいあるんですけれども、こう時間の制限があるので、このくらいにさせていただきます。では、ではでしょうか。